သူတို့သားကသူမအတွက်ပြင်ဆင်ထားတဲ့လက်ဆောင်ကိုထုတ်ပေးလိုက်ပါတယ်အမျိုးသမီးကတစ်တာကိုဖွင့်ကြည့်လိုက်တဲ့အခါထဲမှာရှိတဲ့စိန်တွေနဲ့ကြောက်စိမ့်ရတနာတွေဟာမျက်စိကျိမ်းမတက်တောက်ပနေပါတယ်။သူမငေးကြည့်နေတာကိုမြင်တော့အမျိုးသားကမကြိုက်လို့လားမကြိုက်ရင်တခြားဟာလဲပေးမယ်လေလို့အလောတကြီးမေးရှာပါတယ်။သူမကခေါင်းကိုအပြင်းထန်ခါရမ်းပြီးကြိုက်ပါတယ်ဒါပေမဲ့ဒါတွေကတမိုးကြီးလုံးလို့ပါလို့ပြန်ပြောပါတယ်။အဲ့ဒီနောက်အမျိုးသားကသူမကိုအနက်ရောင်ကပြနှစ်ကပ်ကမ်းပေးလိုက်ပြီးဒါကမင်းအတွက်မဟုတ်ဖို့ပါလို့ပြောပါတယ်။သူမစွန့်သွားပါတော့တယ်ဒီကပ်မျိုးဟာတစ်ကမ္ဘာလုံးမှာတစ်စက်ကပ်ပဲထုတ်ဝေတာမျိုးပါ။သူမကမနေနိုင်တော့ပဲရှင်တို့မိသားစုကတကယ်ပဲအမိုက်ဟောင်းလိုက်သိမ်းတာလားလို့မေးလိုက်ပါတယ်။သူကခေါင်းငိမ်ပြီးဟုတ်တယ်စက်ကူဖာကနေလေရင်ပြန်ထိအကုန်သိမ်းတာငါတို့လုပ်ငန်းတွေကတကဘာလုံးမှာရှိတယ်လို့ဖြေပါတယ်။ဒါဆိုရှင်မိသားစုကတကယ်ကိုချမ်းသာတာပေါ့လို့သူမကထပ်မေးပါတယ်။သူကခေါင်းလေးကုပ်ပြီးပြုံးကအဲ့လောက်လည်းမဟုတ်ပါဘူး။ပတ်စံအများစုကလုပ်ငန်းထဲမှာလဲနေတာလက်ထဲမှာအသုံးသင့်ရှိတာကယွမ်ဘီလီယံနဲ့ဆက်လောက်ပဲရှိတာပါလို့ပြောပါတယ်။အမျိုးသမီးဟာအန်အောလုံးလို့မြင့်တက်သွားပြီးသူမဟာတကယ်တထေးကြီးမိသားစုတွေကိုမတော်တဆလက်ထပ်မိသွားပြီဆိုတာသိပြီးဝမ်းသာသွားပါတယ်။တစ်ဖက်မှာတော့သူမရဲ့ညီမဖြစ်သူကအခုချိန်ဆိုငါအမကတော့အမိုက်ပုံးတွေထဲမှာအမိုက်မွေနေရလောက်ပြီးငါချီဘွားအောက်မှာပဲတစ်သက်လုံးနေသွားရမှာလို့စိတ်ကူးရင်နေပါတယ်။ဒါပေမဲ့မင်္ဂလာဦးညမှာတင်သူမရဲ့တထေးယောက်ျားကသူမကိုကြမ်းပြင်ပေါ်ဆွဲချလိုက်ပါတယ်။မင်းဒီမိသားစုတွေရောက်လာပြီဆိုရင်လုပ်ရမယ့်အလုပ်တစ်ခုပဲရှိတယ်။အဲ့ဒါငါမိသားစုတစ်ခုလုံးကိုအစီခံတယ်လို့ပြုစုဖို့ပဲလို့ပြောပါတယ်။သူမဟာအန်ကျိတ်ပြီးသူ့ခြေထောက်ကိုဆေးပေးရင်ခြေထောက်ဆေးပေးရတာကအမိုက်ကောက်တဲ့သူနဲ့ညားတာထက်ဆိုင်ရင်တော်သေးတာပေါ့လို့ကိုဖြေသိမ့်နေပါတယ်။နောက်တစ်နေ့မနက်စောစောမှာရောက်ခမဖြစ်သူကမင်းမိမနဲ့သားကိုအဝတ်စားသွားဝယ်ပေးလိုက်ဦးဘီရိုထဲမှာအဝတ်စားတွေပြည့်မသွားမချင်းပြန်မလာနဲ့လို့သူ့သားကိုခိုင်းပါတယ်။သူကချက်ချင်းပဲဖုံးဆက်ပြီးအစီအစဉ်ဆွဲလိုက်ပါတယ်။ကုန်တိုက်မန်နေဂျာကအမိန့်ရတာနဲ့သူ့ဝန်ထမ်းတွေကိုအမြန်စုလိုက်ပါတယ်။အထူးဧည့်သည်တော်တွေမကြခင်ရောက်တော့မယ်ကော်စောနီတွေခင်းထားကြလို့မန်နေဂျာကညွှန်ကြားပြီးတာနဲ့ညီမဖြစ်သူဟာသူမရဲ့တထေးယောက်ျားနဲ့အတူကုန်တိုက်ကိုရောက်လာပါတယ်။ယောက်ျားဖြစ်သူကဒီဆိုင်ကအဝတ်စားတွေအကုန်ထုတ်ခဲ့ငါမိမစမ်းဝတ်ကြည့်မလို့လူကြားတဲ့ကြွားလုံးထုတ်ပါတယ်။ဝန်ထမ်းတွေကသူတို့ကိုဧည့်သည်တွေလို့ထင်ပြီးဝိုင်းဝန်းဖားကြပါတယ်။အဲ့ဒီအချိန်မှာပဲအမျိုးသမီးဟာတားလေးနဲ့အတူရောက်လာပေမဲ့အယောင်ဝန်ထမ်းကတားလိုက်ပြီးဒီမှာဘက်တွေရှိနေတဲ့ပါဆယ်ပို့တဲ့သူတွေကိုဝန်ဆောင်မှုမပေးဘူးလို့နှာခေါင်းရှုံပြောပါတယ်။အမျိုးသမီးကကျမယောက်ျားကဒီဆိုင်မှာဝယ်ခိုင်းလိုက်လို့ပါလို့ရှင်းပြပေမဲ့ဝန်ထမ်းကသူမရဲ့ယူနီဖောင်းကိုကြည့်ပြီးနေ့ယောက်ျားကလည်းပါဆယ်ပို့တဲ့သူပဲလားပါဆယ်သမားတွေကဘယ်တော့မှဒီဆိုင်မှာလာဝယ်ရဲသွားတာလဲလို့လောင်ပြောင်ပါတယ်သူမကအငင်းခုန်မလုပ်ချင်လို့ပြန်လှည့်ထွက်မဲ့အချိန်မှာညီမဖြစ်သူကလှမ်းခေါ်လိုက်ပါတယ်ဒါငါအမမဟုတ်လားလို့ပြောပြီးဆိုင်ဝန်ထမ်းရှိမှအတန်ကိုတမင်မြင့်ကသူ့ယောက်ျားကပါဆယ်သမားမဟုတ်ပါဘူးအမိုက်ကောက်တဲ့သူပါလို့လူပုံအလဲမှာအဆက်ခွဲလိုက်ပါတော့တယ်